ဒါတော့သူတို့ရဲ့ day 3ပါပဲဒီနေ့3ရက်မြောက်နေ့မှာတော့မိုးရီများတာနဲ့ကျွန်တော်တို့ day out ထဲကိုခေါ်ထည့်ထားလိုက်တယ်အဲ့တော့စိတ်မှတော့ဒီစိတ်ဖြစ်သွားပြီမိုးလုံးလေးလုံးလေးနဲ့မိုးတွင်းမှာကလေးနှစ်ကောင်သူတို့ဒီမှာရှိနေတဲ့စိတ်ထီးကတော့အာစိတ်မရောက်လာတော့ဒီကောင်ဖွံ့ကြောင်ပြီးတော့ဒီကောင်ဘယ်မှမသွားတော့ရင်းတော့မနဲ့မိုးလင်းလာတာနဲ့ဒိုးပြီးလစ်ပြီးခွံ့ကြောင်မှုအတွက်ညနေဆိုမနဲ့သွားခေါ်ရခုတော့မှစိတ်မတွေ့တော့ဒီကောင်ဖွံ့ကြောင်ပြီးတော့အဲသွားပါဆိုတာတော့မသွားတော့အငယ်ကောင်လေးကအဖြူကြားလေးကအငယ်လေးကောင်လေးချစ်ဖို့ပါအမေလောက်တဲ့သူကအစာစားထွက်သွားပြီဆိုတော့အမေတမီလေးတမီလေးနှစ်ကောင်ကအမေအိမ်မှာကြံနေခဲ့တယ်ဟိုမှာအမေလောက်တဲ့သူကအစာသွားစားနေပြီhey ก็คนเนี่ยดิเป้ฮะเป้โซเลยไม่จ๋าเฮ้ยมิเฮ้ยไอ้กอจองลูกขอๆคุยลูกขอๆแจกลูกขอๆไม่ยอมล่ะเป้เฮ้ยကြရက်ကြမလေးကမဲဟာ15កောင်ပေါက်တယ်2កောင်တွဲပြီးကြမ2မတွဲပြီးထိမ့်ပါပေါ့ဒါဝင့်နေလားဒါဝင့်နေလားဆုံးစီရောဆုံးစီရောအဲ့ဒါကမရှိတော့ဘူးဒီမဲ့အိုးဆွနေပေါ်တယ်နော်ဆောင်ဟုတ်ပါထဲမှာဒီမဲ့လို့ဟုတ်ပါထဲမှာရနေတယ်ပြပါဘာမလုပ်ပါနဲ့ဦးစားကျင်နေတာပါခဲ့ပါခဲ့သူကလည်းစားကျင်နေတာ
ဟုတ်နေတာသူတို့တွေဟုတ်နေတာဟုတ်နေတာအမဲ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 ပျော်ပါနေတာပျော်ပါနေတာအမဲအမဲအမဲအင်းသူတို့လေးတွေအေးနေကြတာချမ်းနေကြတာအမိုးမိုးပေးရအောင်မယ်အေးနေကြတာချမ်းနေကြတာနော်ရဲ့မွေးမြူရေးမိုးမိုးပေးမယ်နော်နင်တို့မိုးရင်းရောက်လာပြီအေးမိလို့မရဘူးအေးပတ်လို့မရအောင်နော်သသားလို့မိမိတို့ Okay Are you okay အားတော့ကျွန်တော်ရဲ့ဒါသမီးလေးဒါကဖြူလုံးနဲ့ဒါပိုစတာတွေကပိုစတာတွေကသမီးလေးဖြူလုံးမလေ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 းဟုတ်ပါဟုတ်ပါဒါလဲလာခဲ့လာခဲ့အဲ့ရနိုးလာအဲ့ရနိုးလာလောင်းလောင်းလာခဲ့လောင်းမလေးမလေးအကျော်ဆက်လောင်းလောင်းလောင်းမိလောင်းတားနေမှာလားသူကတားနေမှာမလေးစူးလိုက်ရင်လဲဟိုမသွားနဲ့ဒီမလာနဲ့ခိုင်းလိုက်ရင်လဲချက်ချင်းနားထောင်လဲသူကမလေးအစားတော့ဆိုလဲအငမ်းမရမစားဘူးသူကတခုခုကြွေးလိုက်ရင်လဲနော်သမီးရှင်လုံးဟုတ်တယ်ဟုတ်တယ်ဟုတ်တယ်အားသွားမလားသွားမယ်ပေါ်တက်သွားမယ်ပြန်မယ်တက်သွားသွားသွားတော့ဟဲ့ဖြူလုံးနင်ထိမ့်ပါလားသူတို့ကနော်နင်သူတို့ထိမ့်ပါလားဘာလုပ်မှာလဲထိမ့်ထားကြဒနာမရှာနဲ့နော်နင်ဖြူလုံးသွားလေဦးမလိုက်ထိန်လေဟဲ့ဖြူလုံးသွားမလိုက်ထိန်ဦးမသွားလိုက်ထိန်သွားသွားအပြောလဲနင်းဟမ်ဘာပြောလဲနင်းထိန်လေအမေပါလေပါလေတော့ဟမ်ပါလေလေသွားလိုက်ထိန်အမေသွားဘယ်ရီရောက်နေလဲပြောက်သွားလိမ့်မယ်သွားလိုက်ထိန်သွားလိုက်ထိန်သွားသွားလိမ့်ပါလေ